မင်္ဂလာပါရှင်ကျမရော်ဝန်ဒီပါ DV ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်ဆက်နာတိမ့်မှုကိုအတူတကွဆန့်ကျင်ခဲ့ကြတဲ့2021ဖေဖော်ဝါရီလလူမှုအုံကြွားမှုစိတ်သက်ကိုပြန်လည်အမှတ်ရမိစေဖို့ရည်ရွယ်ပြီးတော့ဇန်နဝါရီလ29ရက်နေ့ဒီကနေ့နေ့လယ်ပိုင်းမှာရန်ကုန်လူမှုတပိတ်က3 year ago movement လို့ခေါ်ရလှုပ်ရှားမှုကိုပြုလုပ်ခဲ့ပါတယ်လွန်ခဲ့တဲ့3နှစ်ကလူမှုလူဒန်းစားအားလုံးညီညီညွတ်ညွတ်နဲ့ဆက်အနာတိန်းနာကိုစန့်ကျင်ခဲ့ကြတဲ့ရန်ကုန်မြို့ကမှတ်တမ်းဓာတ်ပုံတွေနဲ့ဒီနေ့အဲ့ဒီနေရာတွေကိုတွက်ဆက်ပြီးတော့ဓာတ်ပုံရိုက်ထားတာဖြစ်ပါတယ်။ဒီလှုပ်ရှားမှုမှာအာနာတိန်းနာကိုစန့်ကျင်တဲ့လူမှုအုံကြွားမှုပုံရိပ်တွေကိုပြန်လည်ဖော်ထုတ်ပြီးပြည်သူတွေအနေနဲ့ညံ့ကွမျိုးတလို့လူမှုကွန်ရက်ကနေပါဝင်နိုင်တယ်လို့ရန်ကုန်လူမှုသပိတ်ကတိုက်တွန်းနှုတ်ဆော်ထားပါတယ်ရှင်။ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS အနေနဲ့မိမိတို့ထိန်းချုပ်နယ်မြေတွေကမွေးရစေဝါတိုက်ဖျက်ရေးလုပ်ငန်းနဲ့အွန်လိုင်းငွေလိမ်ကြားဖြန့်လုပ်ငန်းတွေပိတ်ပင်တားဆီးရေးလုပ်ငန်းနဲ့လူကုန်ကူးမှုတားဆီးရေးလုပ်ငန်းတွေကိုကြိုးပမ်းဆောင်ရွက်သွားမယ်လို့ကြေညာပါတယ်။ RCSS ရဲ့ပြီးခဲ့တဲ့နှစ်ကလုပ်ငန်းဆောင်တာတွေနဲ့ပတ်သက်တဲ့နှစ်ပတ်လည်အစည်းအဝေးကိုဇန်နဝါရီလ26ရက်နေ့ကနေ28ရက်နေ့ထိ3ရက်တာကျင်းပပြီးတဲ့နောက်ထုတ်ပြန်ကြေညာရမှာထည့်သွင်းဖော်ပြထားတာပါ။RCSS အနေနဲ့မြန်မာနိုင်ငံရဲ့နိုင်ငံရေးပြဿနာကိုသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့တွေ့ဆုံညှိနှိုင်းဆွေးနွေးတဲ့နည်းလမ်းနဲ့ဖြေရှင်းနိုင်ဖို့ကြိုးစားသွားပါမယ်။ Federal Democracy ပြည်ထောင်စုတည်ဆောက်နိုင်မှသာမြန်မာနိုင်ငံရဲ့ပြဿနာတွေကိုဖြေရှင်းနိုင်မယ်လို့ဆိုထားပါတယ်။ရှမ်းပြည်အမျိုးသားစီလုံးညီညွတ်ရေးရေရှည်တည်တံ့ခိုင်မြဲဖို့လည်းကြိုးပမ်းဆောင်ရွက်သွားမယ်လို့ကြေညာထားပြီးအသေးစိတ်အချက်အလက်တွေနဲ့ပတ်သက်လို့ကတော့ RCSS ပြောခွင့်ရပုဂ္ဂိုလ်တွေနဲ့ဆက်သွယ်မေးမြန်းလို့မရသေးပါဘူး။ဗိုလ်ချုပ်ကြီးရွှေစစ်ဦးဆောင်တဲ့ RCSS အဖွဲ့ဟာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားပြီးအာဏာသိမ်းစစ်ကောင်ဆောင်နဲ့နေပြည်တော်မှာမကြာခဏတွားရောက်တွေ့ဆုံဆွေးနွေးနေတဲ့အဖွဲ့ဖြစ်ပါတယ်ရှင်ရခိုင်ပြည်နယ်မှာစစ်ကောင်စီကဆက်သွယ်ရေးဖုန်းလိုင်းတွေဖြတ်တောက်ထားတာကြောင့်ဒေသခံပြည်သူတွေဟာဖုန်းလိုင်းနဲ့အင်တာနက်ရရှိတဲ့နေရာတွေကိုခက်ခက်ခဲခဲနဲ့ရှာဖွေအသုံးပြုနေရတယ်လို့နေခန်တွေကပြောပါရယ်။ရခိုင်တပြည်နယ်လုံးအနှက်ဇန်နဝါရီလ14ရက်နေ့ကတည်းကနေစတင်ပြီးတော့ဖုန်းလိုင်းတွေရောအင်တာနက်လိုင်းတွေကိုပါစစ်ကောင်စီကဖြတ်တောက်ထားတဲ့အတွက်ရခိုင်ဒေသတွေမှာတည်င်းအချက်အလက်စီးစစ်မှုအလုံးရပ်တန့်ကုန်ပြီးအင်တာနက်အနှဲငယ်သုံးဖို့နဲ့ဖုန်းပြောဖို့နိုင်နဲ့ချီပြီးစောင့်ဆိုင်နေရတယ်လို့ဒေသခံတွေကပြောပါရယ်။ဖုန်းနဲ့အင်တာနက်လိုင်းတွေမရရှိရကြောင်းရခိုင်ပြည်မှာဗန်လုပ်ငန်းနဲ့အင်တာနက်ကိုအခြေပြုပြီးလုပ်ကိုင်နေကြတဲ့ငွေလဲလုပ်ငန်းတွေအပြင်အွန်လိုင်းရှော့လုပ်ငန်းတွေပါရပ်တန့်သွားပါတယ်။ရခိုင်ဒေသအတွင်းမှာစစ်ကောင်စီကသတင်းအမှောင်ချတာတွေအပြင်လူခွင့်ရေးချိုးဖောက်မှုတွေပြုလုပ်တာတွေကိုဖုံးကွယ်တာဖြစ်တယ်လို့ရခိုင်ဒေသတွင်နိုင်ငံရေးသုံးသပ်သူတွေကပြောကြပါတယ်ရှင်။တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်အတွင်းကဒေသခံတွေအနေနဲ့စစ်ဘေးရှောင်ဖို့အတွက်လေကြောင်းလိုင်းတစ်ခုတည်းသာအသုံးပြုနေရတာကြောင့်ရန်ကုန်စစ်တွေလေရင်လက်မှတ်မှောင်ခိုဈေးကွက်မှာလည်းလက်မှတ်တစ်စောင်ကိုငွေကျပ်12သိန်းအထိပေါက်ဈေးရှိလာတယ်လို့ဒေသခံတွေစီကနေသိရှိရပါတယ်။ရခိုင်တပ်တော် AA ကစစ်တွေမျိုးကိုတိုက်ခိုက်သိမ်းပိုက်မယ်လို့သတင်းတွေထွက်ရှိလာပြီးတဲ့နောက်ပိုင်းဇန်နဝါရီလဒုတိယပတ်လောက်ကနေစပြီးစစ်တွေ၄စိမ့်မှာလက်မှတ်ဝယ်ယူသူတွေပုံမှန်များပြားလာတယ်လို့ဒေသခံတယောက်က DVB ကိုပြောပါရယ်စစ်တွေရန်ကုန်လက်ရှိလေရီလက်မှတ်စီနှုန်းဟာမြန်မာမျိုးသားလေကြောင်းလိုင်း MNE မှာငွေကျပ်3သိန်း900ရှိပြီးမှောင်ကိုဈေးကွက်မှာတော့ငွေကျပ်12သိန်းတိရှိကလက်မှတ်လိုချင်သူတွေအနေနဲ့လေရီလက်မှတ်ရဖို့အတွက်အချိန်5ရက်ကနေ9ရက်အထိစောင့်ဆိုင်ပြီးဝယ်ယူရတယ်လို့ဒေသခံတွေကနေသိရပါရယ်လက်ရှိရခိုင်ပြည်နယ်မြေပြင်အခြေအနေအရကားလမ်းနဲ့ခရီးသွားလာရမှာစစ်ကောင်စီတပ်ကစစ်ဆေးမှုတွေများနေတဲ့အတွက်အခုလပိုင်းအတွင်းမှာလေရင်နဲ့ခရီးသွားသူတွေများလာတယ်လို့စစ်တွေမျိုးကလေရင်လက်မှတ်အယောင်ဌာနတစ်ခုရဲ့တာဝန်ရှိသူကပြောပါရရှင်။တိုက်ပွဲတွေပြင်းထန်ဖြစ်ပွားနေတဲ့မြန်မာနိုင်ငံရခိုင်ပြည်နယ်ထဲမှာအပြစ်ခတ်ရစဲရေးအကောင့်ထဲပေါ်လာဖို့တရုတ်နိုင်ငံကကြိုးပမ်းနေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာတရုတ်နိုင်ငံသံအမတ်ရှောင်ဝမ်ကပြောကြခဲ့တယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံအခြေစိုက် BSS သတင်းမှာဖော်ပြပါရယ်ဘင်္ဂလားဒေ့ရှ်နိုင်ငံခြားရေးဝန်ကြီးဒေါက်တာဟာဆန်မာမွတ်နဲ့နိုင်ငံခြားရေးဝန်ကြီးဌာနမှလာရောက်တွေ့ဆုံပြီးတဲ့နောက်တရုတ်တန်မတ်ကြီးကပြောကြခဲ့တာဖြစ်ပြီးရခိုင်ပြည်နယ်ထဲမှာအပြစ်ခတ်ရစဲရေးဖြစ်ပေါ်လာဖို့တရုတ်နိုင်ငံကမျှော်လင့်ထားတယ်ဆိုပြီးတော့သတင်းတောက်တွေကိုဇန်နဝါရီလ28ရက်နေ့မှာပြောကြခဲ့ပါရယ်ရိုဟင်ဂျာတွေနေရပြန်ပို့ရင်းနဲ့ပတ်သက်ပြီးတော့လဲမြန်မာတရုတ်ဘင်္ဂလားဒေ့ရှ်သုံးနိုင်ငံပူးပေါင်းညှိနှိုင်းဆောင်ရွက်မှုအပေါ်မှာသုံးဘက်လုံးယုံကြည်မှုရှိကြဖို့လိုတယ်လို့ဆိုပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့ကမှဘင်္ဂလားဒေ့ရှ်နိုင်ငံခြားရေးဝန်ကြီးအဖြစ်အသစ်ခန့်အချင်းခံရတဲ့ဒေါက်တာဟာဆန်မာမွတ်နဲ့တရုတ်တန်မတ်ရှောင်ဝမ်တို့ပထမဦးဆုံးအကြိမ်တွေ့ဆုံခဲ့တာလည်းဖြစ်ပါရယ်ရှင်
ရှမ်းပြည်နယ်မြောက်ပိုင်းနံပါတ်ကနေကစစ်ကောင်စီတက်စကန်တွေကိုတင်ပိုက်အောင်မြင်ခဲ့တဲ့ကချင်လွတ်လပ်ရေးတပ်မတော်ကရင်တပ်ဖွဲ့ဝင်တွေကိုပြည်သူတွေကတောင်းတပြပြကြိုးစုခဲ့လို့သိရပါတယ်။ရိုးရာဝတ်စုံနေတဲ့ကွန်ပျူတာစုတချင်းတွေနဲ့ပြည်သူတွေကကြိုးစုခဲ့ကြတာပါ။ဒီလိုကြိုးစုရဖို့မျှော်လင့်ခဲ့မှုတို့လို့ကြုံတွေ့ရလို့လည်းဝန်တာရပါတယ်။ညီနောင်မဟာမိတ်တွေနဲ့စစ်စီလုံ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒေသခံတွေကစစ်ကောင်စီကစစ်တပ်ရဲ့ဖုံးလိုင်းတွေဖျက်တောက်ထားတာကြောင့်ဒေသခံနေပတ်ဝန်းကျင်လေစစ်ကောင်စီဘက်ကပြစ်ခတ်တဲ့လက်နက်ကြီးကြီးနဲ့လေယာဉ်ပုံကျဲတာကိုခံရတာမို့ထိခိုက်ပျက်စီးမှုတွေများတယ်လို့သိရှိရပါတယ်ရှင် ပထမအဆုံးအနေနဲ့ကချင်ပြည်နယ်မန်စီမြို့နယ်ကိုက်ထိတ်ကျွာကခမာယာ628စစ်တပ်စခန်းကုန်းကိုကချင်လွတ်လပ်ရေးတပ်ကရရင်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ကရရင်နဲ့နေဆက်တဲ့ဒေသခံတွေစီကနေသိရပါတယ်။ဇန်နဝါရီလ28ရက်နေ့မနက်7:00နာရီလောက်ကနေစတင်တိုက်ခိုက်ခဲ့တာဖြစ်ပြီးဇန်နဝါရီလ29ရက်နေ့မနက် 8:00နာရီလောက်ခရဲကလက်နက်ကြီးတန်းကြီးကြားရပြီးပမော်မျိုးကနေချက်လျင်နေနဲ့လာကျဲခဲ့ပြီးညာလုံးပေါက်နီးပါတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။စခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကထိခိုက်သိမ်းဆုံးမှုတွေရှိခဲ့ပြီးလက်နက်အများအပြားကိုလည်းသိမ်းဆည်းရမိခဲ့ပါတယ်။နှစ်ဖက်ထိခိုက်မှုအခြေအနေသိစိတ်ကိုတော့မသိရှိရသေးပါဘူးရှင်။ အေအာဝီတိုင်းဝါခင်မှာမြို့နယ်မှာအကြောင်းမြို့နယ်ဖန်စီခံရသူတွေကိုစစ်ကောင်စီတက်လောက်ခံရဲ့တပ်ဖွဲ့ကနိုင်ငံရေးပုံမှအကြမ်းဖက်ပုံမှတွေနဲ့အမှုဖွင့်မခံရဘူးအတွက်ချင်းချောက်ကအနည်းဆုံးငွေ15သိန်းထိငွေညစ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဝါခင်မှာမြို့နယ်မှာဇန်နဝါရီလပထမပတ်ကနေစတင်ပြီးစစ်ကောင်စီတက်တဲ့ရဲတွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေဝင်ရောက်လာတယ်လို့ဆိုကာနေအိမ်နေတဲ့အထိဝင်ရောက်စစ်ဆေးပြီးဒေသခံအရသာ18ယောက်ကိုဖမ်းဆီးခဲ့တယ်လို့ဆိုပါတယ်။ ဝါခင်မှာမြို့နယ်မှာဖမ်းဆီးခံရပြီးအဲ့ဒီလိုပုံစံနဲ့ငွေညစ်ခံရသူအနည်းဆုံး9ယောက်ထိရှိလာပြီးစစ်ကောင်စီတပ်နဲ့ရဲတွေကဒေသခံအရဲသားတွေကိုဖမ်းဆီးတော့ကရိုက်နှက်စစ်ဆေးတာတွေလည်းပြုလုပ်ပြီး PDF တွေကိုအဆက်အသွယ်လုပ်တဲ့သူမှန်သမျှတပ်ပစ်လို့ရတယ်ဆိုကာချိန်ချောက်ပြောဆိုရလို့သိရပါတယ်ရှင်။ DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပါ။ကျမကတော့ဝန်တီပါ။ကျေးဇူးတင်ပါတယ်ရှင်။